မင်္ဂလာပါအခုဝင်းလေးကနင့်ကိုငါချစ်တယ်ဆိုရယ်တချင်းလေးကတော့ဒါဝင်းလေးနေနဲ့မြန်မာကဘာသဘောမျိုးလေးနဲ့ဝင်းလေးပြန်ပြီးတော့မှရေးပြီးတော့သိဆိုထားပါတယ်Facebook ကနေပဲဝင်လေးရဲ့ fan တွေအားလုံးအတွက်ကိုရွေးပြီးတော့ဒီအချစ်တချင်းလေးကို Facebook ကနေပဲဖြန့်ချိပြီးရှိပါတယ်လုတ်ဖြစ်သွားတာကတော့ဒီတချင်းလေးကဒါမူရင်း A Love So Beautiful ဆိုတဲ့ဒါ drama series ရဲ့အOST တချင်းလေးပေါ့နော်အဲ့တချင်းလေးကိုဒါနိုင်ငံအသီးသီးကနေပြီးတော့မှ English cover ဆိုကြရဲအဲတခြားဘာသာရဲ့အသီးသီးနဲ့ cover လေးဆိုကြရတွေ့ရတယ်ဆိုတော့ဝင်လေးတို့လည်းအခုမြန်မာဘာသာလေးနဲ့အဲမြန်မာ cover လေးလုပ်ဝင်ဆိုပြီးတော့ဝင်လေး idea လေးရသွားတယ်ရသွားပြီးတော့သူတို့ရဲ့ translation ကိုပဲဝင်လေးတို့မြန်မာဘာသာပြန်ပြီးတော့ဒီတချင်းလေးဝင်လေးအစဆုံးပြန်ရေးပြီးတော့ဝင်လေးတို့အဲပြန်ပြီးတော့တီးပြီးတော့ဒီဆိုထားပါတယ်ไม่ได้ครับคือคนเดียวครับ David 5 4 3 2 1 go โอเค Davidရှင်တော့ကတော့ဒါ Facebook မှာပဲပေါ့နော်ဒီ YouTube ကနေ music only download လုပ်ပြီးတော့ချင်းသွင်းပြီးတော့ဖြန့်မှုတယ်ဒါပေမဲ့တကယ်တမ်းမြန်မာ cover အနေနဲ့လုပ်မယ်ဆိုလို့ရှိရင်တခြားနိုင်ငံကဥပမာ English cover ဆိုလို့ရှိရင်လည်းအရန်ပေါက်တယ်ပေါ့နော်အရန် hit ဖြစ်တယ်သူတို့ကိုယ်တိုင်ပြန်ပြီးတော့အစအဆုံး record လုပ်ထားတာပေါ့နော်ဆိုတော့ဝင်လေးအနေနဲ့လည်းကဲမြန်မာ version လုပ်မယ်ဆိုလို့ရှိရင်တော့အကောင်းဆုံးဖြစ်ချင်တယ်ဆိုပြီးတော့မှဝင်လေးအစအဆုံးပြန်ပြီးပါတယ်ဆိုတော့ကိုကျော်စရာတို့ကိုလာမင်းကိုကိုတို့ပြန်ပြီးတော့arrangement လေးတခြားလုပ်ပြီးတော့ဝင်လေးတို့အစဆုံးပြန်ပြီးထားပါတယ်ပြီးတော့သွင်းတဲ့အချိန်မှာလည်းဝင်လေးအကောင်းဆုံးဖြစ်အောင်နှစ်ခါလောက်ပြန်သွင်းခဲ့ရတယ်ပေါ့နော်ဆိုတော့ဒါလေးကအမှတ်တရလေးပေါ့အဲတော့ဒီချင်းလေးအစဆုံးကိုဒါအကောင်းဆုံးပြန်ပြီးတော့လုပ်ထားပါတယ်တိဥ္စံမော်ရယ်မူတူရာနဲ့အတူတူဝင်လေးတိဥ္စံထားပါတယ်အမှန်တန် entertainment ကနေပြီးတော့လေဒါရိုက်ကူးတင်ဆက်ပေးထားဖြစ်ပါတယ်အပုံစံလေးကတော့ဒါဒီတချင်းလေးပုံစံတိုင်းအချစ်တချင်းလေးဆိုတော့ဝင်လေးပေါ့ပေါ့ပါပါလေးပါတယ်ပျော်ကက်လေးပါတယ်နောက်ပြီးတော့တချင်းလေးနဲ့လိုက်ဖက်သွားအောင်ဝစ်စားလေးအစားဝင်လေးတိုက်နေပြီးတော့အစားဆုံးပြင်ဆင်ခဲ့ပါတယ်ရောကောဟိုကြီးရောလာရပါအစားပိုင်းတိတ်ပါတယ်နောက်ဝိုင်းပို့ပိုင်းအလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကမူတူရပါဒီတချင်းမှာကျွန်တော်ပါဝင်ပြရအကြောင်းရင်းကတော့ဝိုင်းလေးရအဲဟိုပါဘောနော်ကျွန်တော်တကယ်ကြီးကနေခေါ်တာဘောနော်ဒီတချင်းလေးမှာဒီတချင်းစာသားလေးမှာဒီသူတစ်ဖြစ်ဘောနော်ပချိုင်ပါလေးဒီထည့်ရတာအတွက်အဲ့ဒါနဲ့သူကဟဲငါ့ကိုကူညီပါသူကအဲကျွန်တော်ဒီတချင်းမှာပါဝင်ကူညီပြီးတင်းဆောင်ပြတာဘောနော်ပြီးတော့ဒီတချင်းရဲ့စတိုရီပုံစံလေးကျွန်တော်ကမရိုက်မှသူအသေးချာမေးရဘောနော်ဟဲဘယ်လိုပုံစံလေးရိုက်ပါလေဘောနော်ကျွန်တော်မြင်တော့အဲပေါ့ပပလေးပဲပေါ့နော်ကျွန်တော်ချစ်သူကြီးသားနှစ်ယောက်အဲခီးသွားပုံစံမျိုးအဲ့လိုပစ်ကနစ်ထွက်တဲ့ပုံစံမျိုးတွေပေါ့နော်ရိုက်မယ်ပေါ့နော်အဲ့ဒါအဲ့ဒါလည်းကျွန်တော်ရဲ့သူရယ်ပေါ့တိုင်ပြီးတော့အင်းကြီးဝစ်စားအစပြီးတော့ရှင် location အကုန်လုံးကျွန်တော်တန်တန်မြင်မြင်ဒီပြင်ဆင်ပြီးကျွန်တော်ရိုက်ထားပါပေါ့နော်အဲအဲ့လိုတေချာလေးနှစ်ယောက်သားတော့ကြိုစရာရှင်းနေတာဖန်ပြီးသားရယ်ခင်ဗျအဲဟိုကြည့်ပေးပါလို့လည်းကျွန်တော်ပြောချင်ပါတယ်အဲအခုကျွန်တော်အခုရှေ့ရှောက်မဲ့လူပညာအားလုံးကျွန်တော်အခု MRT phone တဲလန့်ဆန်တော့ကျွန်တော်အထူးကြီးသင်တန်းတက်လို့ပါခင်ဗျ။နောက်ပိုင်းနောက်ပိုင်းဒီမှာ MRT phone နဲ့ကျွန်တော်လက်တွဲပြီးရောစီးရီးရိုက်ဖို့အားရှိပါခင်ဗျာ။ Okay. ကျေးဇူးတင်ပါတယ်ခင်ဗျာ။
ုတ်ဒီနင်းကိုငါချစ်တယ်ဆိုရဲတချင်းလေးကိုတော့ဝိုင်လီယပန်ဒီအားလုံးကဒါ MNN page မှာလာမဲ့21ရက်နေ့တောက်ကြနေကြလို့ရှိရင်ညနေ9နာရီမှာစတင်ပြီးတော့မှကြည့်ရှုလို့ရအောင် MNN page ကနေပြတင်သွားမှာဖြစ်ပါတယ်ပြီးတော့ဝိုင်လီတို့ည9နာရီကြာလို့ရှိရင်တော့ဒါ Channel K ရနေပြီးတော့လဲ Music Story ဆိုရဲ program လေးနဲ့အတူတူဒီတချင်းရဲ့ရိုက်ကူးတင်ဆက်မှုတွေအားလုံး behind the scene တွေအားလုံးပေါ့နော်မလေးတို့အပြသသားမှဖြစ်ပါတယ်အဲ့ဒီတော့ channel K မှာလည်းည9နာရီကြာလို့ရှိရင်စောင့်ကြည့်အားပေးဖို့တော်လေးပြောချင်ပါတယ chain le ne pyaung pya lai tai ma nga le ni twe na chat twe ka ba ji ga ti ao nga pyo chin ne yong ji ba ne sai cha na chat ha ne twa ta ne with the t-shirt ne ko ti ne le twe ko nga chai de mye dan te song twa ya me chak kan le lu nga le shi me ne shi su nga chu sa phong tha ya ka pi kwa ti ta ka nao song no na chat twe me ti I'm not afraid to die.